ားလုံးပဲမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ Champion ပြိုင်သားတွေအားလုံးပဲမင်္ဂလာပါ။ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Jose Mourinho ကတော့ Roma အသင်းကနေနှုတ်ထွက်ပို့ပြင်ဆင်နေပြီလို့ Italy Media တခုမှာဖော်ပြထားတယ်။2024မှာစာချုပ်သက်တမ်းကုန်ဆုံးမှာဖြစ်တဲ့ Mourinho ကိုယ်တိုင်က Italy Media တွေနဲ့ CDA ရဲ့အခြေအနေတွေကိုစိတ်ပြက်လက်ရှိပြီးတော့ Roma အသင်းနဲ့လမ်းခွဲချင်နေတာလည်းဖြစ်တယ်။ Mourinho အနေနဲ့လက်ရှိမှာတော့သူ့ရဲ့ club hound ဖြစ်တဲ့ Chelsea အသင်းပါဝင် Real Madrid အသင်းနဲ့ Paris Saint-Germain ကစိတ်ဝင်စားတဲ့အချိန်သူကိုယ်တိုင်က Roma ကိုစွန့်ခွာပြီးတော့တခြားလိပြိုင်ပွဲတစ်ခုကိုပြောင်းရွှေ့ဖို့စဉ်းစားနေလို့သူရဲ့ club hound ဖြစ်တဲ့ Inter Milan အသင်းကလည်း Mourinho ကိုပြန်ခေါ်ကြည့်နေတာလည်းဖြစ်တယ်။ Roma အသင်းရဲ့နောက်ခံလူ Chris Smalling က club team နဲ့စာချုပ်သက်တမ်းကုန်ဆုံးမှာဖြစ်ပေမဲ့နောက်ထပ်200သက်တမ်းထပ်တိုးဖို့သဘောတူညီမှုရရှိပြီဖြစ်ပါတယ်။ Smalling က Manchester United ကပြောင်းရွှေ့လာပြီးတဲ့အခါ Roma မှာခြေစွမ်းပြနေတာဖြစ်ပြီးတော့စာချုပ်သီးရနှစ်နှစ်ကို Euro 9သန်းထိရရှိမှာဖြစ်တယ်။ပထမရာသီမှာတော့ Euro 3.5 သန်းနဲ့အပိုစုချင်းကိုရရှိမှာဖြစ်ပြီးဒုတိယရာသီမှာတော့ယူရို3သန်းပတ်ဝန်းကျင်လောက်ရရှိမှာဖြစ်တယ်လို့ဖော်ပြထားတယ်။ PSG အသင်းကလူငယ်ကစားမအကီတက်ခီကလည်းကလပ်ထဲမှာစက်နေဖို့ပြင်ဆင်လျက်ရှိတယ်။အထူးဖြင့်အငှားနဲ့လာကစားတဲ့ဒီကစားမကိုယ်တိုင်ကရာသီကုန်မှာ Paris Saint-Germain နဲ့တက်တန်းထပ်တိုးပြီးတော့အပိသက်စာချုပ်ချုပ်ဆိုဖို့မျှော်လင့်ပြီးတော့သူ့ရဲ့ club hound ကိုပြောင်းရွှေ့သွားမှာပေါ်ဘူးလို့ဆိုပါတယ်။ PSG ကအငှားချထားတဲ့ Galatasaray တိုက်စင်မှု Icardi ကတော့တူရကီမှာပဲစက်နေဖို့ဆုံးဖြတ်ထားပြီးဖြစ်ပါတယ်။တူရကီကလပ်အသင်းကသူ့ကိုပြောင်းရွှေ့ချေ Euro 10သန်းနဲ့အပိသက်ဝယ်ယူမှာဖြစ်တဲ့ဒါပေမဲ့လောက်ခလာစာကိုတော့ညှိနှိုင်းနေစေဖြစ်ပြီးတော့တကယ်လို့လာစာရှော့ယူမယ်ဆိုရင်ဖြင့်သူ့ကိုအပိသက်ခေါ်နိုင်ဖို့အခွင့်အရေးကောင်းနေပြီလို့ဖော်ပြထားတယ်။ Liverpool ရဲ့တိုက်စင်မှု Roberto Firmino ကို Real Madrid အသင်းကခေါ်ယူဖို့ကြိုးပမ်းလျက်ရှိတယ်။ Ennasino ရဲ့ဖော်ပြချက်အရဆိုရင် Firmino က Premier League ကိုစွန့်ခွာမှာဖြစ်တဲ့31နှစ်အရွယ်ရှိတဲ့ Brazil တိုက်စင်မှုက Karim Benzema နေရာမှာအစားထိုးဖို့အတွက်သူ့ဘက်ကခေါ်ယူဖို့ပြင်ဆင်နေပြီးတော့ဆွေးနွေးမှုတွေပြုလုပ်ထားတယ်ဆိုတဲ့သတင်းတွေလည်းတက်နေတယ်။ Real Madrid ရဲ့နီးပြကာလို့အန်ချယ်လော်တီကဘရာဇီးလျ၏အသင်းနဲ့နီးပြဖြစ်အတွက်ဆွေးနွေးနေတာတွေအားလုံးကိုညှင်းဆန်ထားလို့ရက်ဆိုင်ထားတယ်လို့ဖော်ပြထားတယ်။မန်တိုဒီပိုရပိုရဲ့ဆိုရာကာလို့အန်ချယ်လော်တီရဲ့တာဝန်ရှိသူတွေနဲ့ဘရာဇီးတာဝန်ရှိသူတွေကြားဆွေးနွေးခဲ့တဲ့သတင်းတွေထွက်ပေါ်လာပြီးနောက်အန်ချယ်လော်တီကတော့အဲ့ဒီသတင်းတွေအားလုံးကိုညှင်းဆန်ထားစေဖြစ်တယ်။ဘာဆိုနာသင်းရဲ့နီးပြဂျာဗီဟန်နန်တက်ကဒီယာဒီမာဘာဆိုနာအသင်းအနေနဲ့လာလီဂါဆူပါလာနဲ့စပိန်ဆူပါပလာရရှိခဲ့ရင်ပဲအောင်မြင်တဲ့ရာသီတစ်ခုလို့ဆိုလိုက်တယ်။ရုံးကန်နေရတဲ့အခြေအနေကနေကလပ်ကပြန်လည်တိဆောက်ဆဲကနေအောင်မြင်မှုအဖြစ်လာလီဂါရောစပိန်ဆူပါပလာပါရယူနိုင်ခဲ့မယ်ဆိုရင်တော့ဘာဆိုနာအတွက်80ထက်လန်းတိုးနိုင်ခဲ့လို့အောင်မြင်မှုရရှိတဲ့ရာသီဖြစ်လိမ့်မယ်လို့နီးပြဂျာဗီကဆိုထားတာပါ။အိုက်ထရန်ဖရန့်ဘတ်ရဲ့ဂျပန်တောင်ပံကစားမကမာရာကတော့ကလပ်သင်းကထွက်ခွာတော့မှာဖြစ်ပါတယ်။26နှစ်အရွယ်ရှိတဲ့ဂျပန်လူဝေးစင်ကစားမကရာသီကုန်မှာစာချုပ်သက်တမ်းကုန်ဆုံးမှာဖြစ်တဲ့အတွက်အိုက်ထရန်ဖရန့်ဘတ်ကစွန့်ခွာပြီးတော့ပရီးမီးယားလိဂ်ကလပ်သင်းတွေကိုပြောင်းရွှေ့ဖို့ပြင်ဆင်နေလို့ဘရစ်ရှ်ဒော့မန်ကလည်းသူ့ကိုအလွတ်နဲ့ခေါ်နိုင်ဖို့ကြိုးပမ်းနေတာပါ။ချယ်ဆီသင်းရဲ့လူငယ်ကွက်လက်ကစားမအန်ဆိုဖရန်ဒက်စ်ကကလပ်သင်းမှာကာလရှိချာဆက်ကစားသွားဖို့နဲ့ဒီသင်းရဲ့ဦးဆောင်ကစားမတစ်ယောက်ဖြစ်ချင်တယ်လို့ဆိုလိုက်တယ်ဗြိတိန်စံချိန်တင်ပြောင်းရွှေ့ခြင်းနဲ့ခေါ်ယူထားတဲ့အန်ဆိုဖရန်ဒက်စ်ကိုတိုင်ကချယ်ဆီကွင်းလယ်မှာပွဲထွက်ကစားခွင့်ရတဲ့အဓိကကစားမတစ်ယောက်ဖြစ်ပြီးတော့အနာဂတ်မှာချယ်ဆီသင်းကိုဦးဆောင်တဲ့ကစားမတစ်ယောက်ဖြစ်ချင်တယ်လို့သူကဆိုထားတာပါ။ချယ်ဆီရဲ့ဝိုင်းရင်ကွင်းလယ်ကစားမအန်ဂလိုခန်တီကလည်းဒဏ်ရာကပြန်လဲကောင်းမွန်လာပြီးကလပ်သင်းမှာပြန်လဲကစားခွင့်ရရှိနေတဲ့အချိန်သူ့အနေနဲ့အနာဂတ်ကလန်ဒန်မှာပဲဆက်ရှိမယ်လို့ဆိုလိုက်တယ်။လန်ဒန်မြို့ကပြောင်းရွှေ့ဖို့အစီအစဉ်မရှိလို့လန်ဒန်မှာဆက်ရှိမှာဖြစ်ပေမဲ့ချယ်ဆီနဲ့ဆက်နေဖို့ကိုမျှော်လင့်ထားပြီးတော့တကယ်လို့စာချုပ်သစ်အဆင်မပြေခဲ့ရင်တော့လန်ဒန်ကလပ်တွေကိုစဉ်းစားနိုင်ပွဲရှိတယ်လို့ဆိုထားတယ်။ချယ်ဆီဘက်ကအတ္တလန်တိုမက်ထရစ်ကအငားနဲ့ခေါ်ထားတဲ့တိုက်စစ်မှုဂျွာဖက်လစ်ကိုအပိသက်ဝယ်ယူမှာဖြစ်တယ်။ရာတီကုန်မှာဂျွာဖက်လစ်ကိုတော့သူတို့ဘက်ကယူရိုတန်100အထိပေးပြီးတော့ဝယ်ယူသွားမှာဖြစ်တယ်။လက်ရှိနေသားရဖက်လစ်ကချယ်ဆီတို့က12ပွဲကစားပြီးတော့2ဂိုးသွင်းထားသူဖြစ်ပြီးအသင်းပိုင်ရှင်တွေကသူ့ကိုအပိသက်ဝယ်ယူနိုင်ဖို့စတင်ဆွေးနွေးနေတာလည်းဖြစ်တယ်။လီဗာပူးကတော့ဂျူဘာလင်ဂန်ကိုပေါင်တန်း80နဲ့ခေါ်ယူဖို့တရားပြင်ဆင်ခဲ့တယ်။ဘာလင်ဂန်ရဲ့အေဂျင့်ကိုလည်းဆက်သွယ်ခဲ့ပြီးမှကမ္ဘာဖလားပြိုင်ပွဲမှာခြေစွမ်းပြသွားတဲ့နောက်သူ့ရဲ့တန်ကြီးကအစမတန်တက်သွားတဲ့အတွက်လီဗာပူးကဘာလင်ဂန်ရဲ့ခေါ်ယူမဲ့အစီအစဉ်ကိုရပ်တန့်ခဲ့တယ်လို့ဖော်ပြထားတယ်။လက်ရှိနေသားရလီဗာပူးမျိုးရဲ့သတင်းစာတွေရဲ့ဖော်ပြချက်အရဂျူဘာလင်ဂန်ကိုသူတို့အစိုးရကပလန်ထားခဲ့ပြီးတော့တန်80နဲ့ခေါ်ယူဖို့စီစဉ်ခဲ့ပြီးမှကမ္ဘာဖလားပြိုင်ပွဲသူ့ရဲ့ခြေစွမ်းကြောင်းဈေးအစမတန်တက်သွားခဲ့လို့လီဗာပူးကသူ့ကိုခေါ်ယူမဲ့အခွင့်အရေးကိုလက်လျှော့ခဲ့တာလို့ဖော်ပြထားတာပါ။ယာဂန်ကလော့အနေနဲ့
လာမယ့်ရာသီမှာအသင်းကိုအကြီးစားပြန်လည်ပြင်ဆင်ဖို့တောင်းဆိုထားတယ်။ကွယ်လက်ကစားမတစ်ယောက်အပါဝင်ဘူနောက်ခံလူတစ်ယောက်တောင်းမန်ကစားမတစ်ယောက်နဲ့အခြားကစားမအချို့ကိုဖြည့်တင်းဖို့တောင်းဆိုထားလို့ကလပ်သင်းကထွက်ခွာသွားမယ့်ကစားမတွေရှိနေသည့်တိုင်အောင်အသင်းအနေနဲ့ဖြည့်တင်းမှုတွေများစွာပြုလုပ်ပြီးတော့ပုံမှန်သူတို့အသင်းရဲ့အထိတ်တန်းအဆင့်ရှိတဲ့ခြေစွမ်းမျိုးပြန်လည်ရရှိဖို့လိုအပ်ချက်တွေများစွာပြုလုပ်ဖို့လိုအပ်တယ်လို့ဆိုပါတယ်။အာစနယ်သင်းကလည်းခရစ်စတယ်ပဲလစ်ရဲ့တောင်းမန်ကစားမဝူဖရစ်ဆာဟာကိုတကြောပြန်စစ်ဝင်စားနေပါတယ်။ရာဒီကိုမှပဲလစ်ကထွက်ခွာတော့မဲ့သူကိုဥရောပမှာဆိုရင်မိုနာကိုတို့ဘရစ်ရှ်ဒေါ့မန်တို့ဘိုင်းမြူနစ်တို့အပြင်ပရီးမီးယားလီဂ်အက်စတန်ဗီလာနယူကာဆယ်နဲ့အာစနယ်သင်းကလည်းစစ်ဝင်စားတာဖြစ်တယ်။ Unai Emery လက်ထက်တဲကဇာဟာကိုခေါ်ယူဖို့ကြိုးပမ်းခဲ့မှုတဲ့အာစနယ်ကနောက်ထပ်တစ်ချိန်ကြိုးပမ်းဖို့ပြင်ဆင်နေသလိုဇာဟာကိုယ်တိုင်ကလည်းချန်ပီယံလိဝင်ခွင့်ရတဲ့အသင်းကိုပို့ပြီးတော့စစ်ဝင်စားတဲ့ရှိတယ်လို့ဆိုတဲ့ RB Leipzig ကအာစနယ်ရဲ့လူငယ်တိုက်စစ်မှုဘာလင်ဂန်ကိုခေါ်ယူဖို့ကြိုးပမ်းနေပါတယ်။ဘာလင်ဂန်က22နှစ်ပဲရှိတဲ့နွေရာသီမှာအာစနယ်သင်းကသာပေါ်ထွက်ကမပေးရင်အသင်းပြောင်းရွှေ့ဖို့ရှိတဲ့အချိန် Leipzig ကသူ့ကိုစောင့်ကြည့်နေပြီးတော့မြောက်လန်ဒန်ကလပ်ကပေါင်တန်40ယူရို45တန်လောက်ထိတောင်းဆိုဖို့ရှိတယ်။အာဆယ်သင်းတွေနဲ့ Dusan Vlahovic ရဲ့အခြေအနေကိုစောင့်ကြည့်နေလို့ Juventus ကိုယ်တိုင်ကယူရိုတန်း80နဲ့တရားကြားရရင်ရောင်းထုတ်မယ်လို့သတင်းတွေထွက်ပေါ်နေတဲ့အချိန် Sevilla တိုက်စစ်မှုကအာဆယ်အပါဝင် Premier League ကလပ်တွေကိုချိတ်ဆက်ထားပြီးတော့မြောက်လန်ဒန်ကလပ်ကတော့သူ့ရဲ့အခြေအနေကိုလေ့လာလျက်ရှိတာပါ။ Manchester United မှာအခု3မှတ်ခွဲထိနားတော်မဲ့Marcus Rashford ရဲ့ဒဏ်ရာကြောင့်တိုက်စစ်ပိုင်းအတွက်များစွာစိုးရိမ်မှုရှိတယ်ဆိုပြီးတော့ Erik ten Hag ကအတည်ပြုလာတယ်။ Rashford ကပေါင်ကြံဒဏ်ရာကြောင့်သုံးပတ်ခွဲထိနားရမှာဖြစ်လို့ Europa League ပွဲအပါအဝင် Manchester United ရဲ့ပွဲစဉ်အများစုကိုလွဲချော်တော့မှာဖြစ်တဲ့အတွက် Manchester United ရဲ့တိုက်စစ်ပိုင်းမှာအားနည်းမှုတွေများစွာရှိပြီးတော့ Anthony Martial ကဒီနေရာမှာအကောင်းဆုံးအစားထိုးနိုင်ဖို့မျှော်လင့်ထားတယ်လို့ဆိုပါတယ်။United ရဲ့ဂိုးသမား David De Gea ကကလပ်သင်းနဲ့စာချုပ်သစ်ချုပ်ဆိုဘူးကအခုချိန်ထိအဆင်မပြေပဲဖြစ်နေတယ်။လောကလာစာရှော့ပြီးတော့တတ်တန်းထတ်တိုးဘူး United ကကန်လန်းခဲ့တယ်။ဒါပေမဲ့လာစာအစမတန်နေလို့နဲ့အတွက် De Gea ကပထမအချိန်ကန်လန်းမှုကိုပယ်ချထားတယ်။ Manchester United ရဲ့ဒုတိယအချိန်ကန်လန်းမှုကိုစောင့်မျှော်နေတဲ့အချိန်သူ့ရဲ့အနာဂတ်နဲ့ပတ်သက်လို့စိုးရိမ်ပူပါမှုလုံးဝမရှိဘူးလို့ဆိုထားပါတယ်။ United ကိုအကားနဲ့လာကစားနေတဲ့ Marcel Savica ကတော့ Bayern ကိုပြန်လာထက် Manchester United အသင်းမှာအပိသက်ပါဝင်ကစားခွင့်ရဖို့နဲ့စာချုပ်သစ်ချုပ်ဆိုဖို့မျှော်လင့်နေတယ်လို့ဆိုပါတယ်။ Savica က United မှာအခုနောက်ပိုင်းတောက်လျှောက်ကစားခွင့်ရပြီးတော့ခြေစွမ်းပြလာတဲ့အတွက်ကလပ်သင်းကသူ့ကိုအပိသက်ခေါ်ယူဖို့ဆွေးနွေးနေတယ်လို့ဖော်ပြထားတယ်။ Manchester City ရဲ့နီးပြဖတ်ဂွာဒီယိုလာကဒီနေ့တွေရဒီမှာအသင်းကအောင်မြင်မှုတွေပလန်ချထားတဲ့အတိုင်းဖလားသုံးလုံးနဲ့အဆုံးသတ်ဖို့ထိပြတ်မှတ်ထားနေစေဖြစ်တယ်လို့ဆိုတဲ့နွေရဒီတဲကသူတို့လိုချင်တဲ့ Champions League ဖလားအပါဝင်အဓိကစုဖလားတွေနဲ့အောင်မြင်မှုရဖို့လက်ကမ်းလိုကိုရောက်လာတဲ့အချိန် Guardiola ကဖလားသုံးလုံးရရင်ပဲတကယ်ကိုချိန်နဲ့ဆရာအောင်မြင်တဲ့ရာသီတစ်ခုဖြစ်နိုင်မယ်လို့ဆိုထားပါတယ်။ Manchester City ကပထမအကျော် Champions League Quarter Final မှာ Bayern Munich ကိုအိမ်ကွင်းမှာပဲ3ဂိုးပြတ်နဲ့နိုင်ထားတာလည်းဖြစ်တယ်။ City ကဂျူပါလင်ဂန်ရဲ့အပြောင်းအရွှေ့မှာ Real Madrid နဲ့အပြိုင်လူဖို့စိတ်ဝင်စားနေတယ်လို့ဆိုထားတယ်။ပေါင်တန်း130လောက်ထိကုန်ကျနိုင်တဲ့အင်္ဂလန်ကွင်းလေကစားမကို Manchester City ကစိတ်ဝင်စားနေပြီးတော့ Madrid အသင်းနဲ့အပြိုင်ခေါ်ယူသွားနိုင်ပွဲအခြေအနေမျိုးရှိတယ်လို့ Manchester Evening Standard သတင်းစာကဖော်ပြထားတယ်။ Tottenham ကလည်း Barcelona ရဲ့လူငယ်ကစားမ Ansu Fati ကိုဆက်သွယ်ထားပါတယ်။ Jorge Mendes ရဲ့ကစားမဖြစ်တဲ့ Ansu Fati ကို Spa အသင်းက Euro 80လောက်ထိသုံးဖို့ပြင်ဆင်နေတယ်။တစ်ဖက်မှာတော့ Barcelona ကသူ့ကို Euro 80နဲ့တန်းတရာချသတ်မှတ်ထားသလို Ansu Fati ကိုလည်း Barcelona အသင်းရဲ့လက်ရှိအနေအထားကြောင့်အသင်းကပြောင်းရွှေ့သွားဖို့ရှိတယ်။ Tottenham အနေနဲ့နီးပြတ်သစ်ကိုအလင်းစလိုခံသွားမှာမဟုတ်ဘူးလို့ဆိုထားပြီးတော့ယာတီကုံထိဆောင်ပြီးတော့မှသူတို့နီးပြတ်သစ်ထွက်ဆွေးနွေးမှုတွေဇက်တိုက်ပြုလုပ်သွားမယ်လို့ဆိုထားတယ်။ဆော့ပိုင်းတော့က Mauricio Pochettino, Thomas Tuchel နဲ့ထိတ်တန်းနီးပြတဲ့က Julian Nagelsmann တို့အားလုံးညှဉ်းဆန်ထားပေမဲ့ထိတ်တန်းနီးပြတယောက်ကိုယာတီကုံမှာခန့်အပ်နိုင်လိမ့်မယ်လို့ Daniel Levy ကယုံကြည်နေစေဖြစ်တယ်။ Newcastle ကတော့ Declan Rice ကိုခေါ်ယူဖို့ချဉ်းကပ်လာပြီးဖြစ်ကြောင်း Agent ဖြစ်သူရဲ့အဆိုအရသိရတယ်။ Newcastle ကလာမယ့်နွေရာသီမှာဥရောပဝင်ခွင့်ရတဲ့အခါတောင်တင်းတဲ့အသင်းကိုပိုင်ဆိုင်ခြင်းနဲ့အတွက် Rice ကိုခေါ်ယူဖို့စတင်ကြိုးပမ်းနေသလိုအာစနယ်မှာ Manchester United တို့နဲ့အပြိုင်လူနေရမှာဖြစ်ပါတယ်။ဝက်ဆန်ကတော့တကယ်လို့24နှစ်အရွယ်ရှိတဲ့သူတို့ရဲ့ကွင်းလယ်ကစားမ Declan Rice ကိုဆုံးရှုံးခဲ့ရင်အစားထိုးမဲ့ကစားမတစ်ယောက်တာဂက်ထားတယ်။သူတို့တာဂက်ထားသူက Chelsea ရဲ့ကွင်းလယ်ကစားမ Conor Gallagher နဲ့နောက်တစ်ယောက်က Manchester City ရဲ့အင်္ဂလန်ကွင်းလယ်ကစားမ Calvin Phillips တို့ပဲဖြစ်ပြီးတော့သူတို့နှစ်ယောက်ကတော့ Rice နေရာမှာအစားထိုးနေတာလည်းဖြစ်တယ်။လက်တော့မှ Villa မှာခြေစွမ်းပြနေတဲ့တိုက်စစ်မှု Oliver Kahn ကတော့ club team နဲ့တပတ်လောက်ကပေါင်တသိန်းရှိတဲ့၅နှစ်စာချုပ်ချုပ်
မှာဖြစ်တယ်။ Walking ကတော့ DRD Aston Villa အတွက်အဝေးကွင်း6ပွဲဆက်တိုက်ကိုသွင်းထားသလို Aston Villa နဲ့ Unai Emery တို့ကအရေးပါတဲ့ကစားမဖြစ်ပြီးတော့ Club Thing ကအခုလိုမျိုးလာစာ2 season ရင်းနဲ့သဘောတူညီမှုရရှိခဲ့တာလည်းဖြစ်ပါတယ်။ဒါရီကစိတ်ဝင်စားစရာနောက်ဆုံးရအားသာစင်ပါအားလုံးအကြီးစားပါတယ်။ရေရိုပုံအောင်ရမည်။